ော့စပါအသင်းကိုမန်နေဂျာအဖြစ်တာဝန်ယူတော့မဲ့မော်ရင်ဟိုအကြောင်းအပါအဝင်ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ပထမဦးဆုံးအနေနဲ့ကတော့တောင်ကိုရီးယားအမေရိကန်ပူးပေါင်းစစ်ရေးလေ့ကျင့်မှုတွေအပီးတိုင်ရပ်ဆိုင်းလိုက်ဖို့အတွက်မြောက်ကိုရီးယားဘက်ကတောင်းဆိုလိုက်တဲ့အကြောင်းတင်ဆက်ပေးမှာပါ။တောင်ကိုရီးယားနဲ့အမေရိကန်တို့ရဲ့ပူးပေါင်းစစ်ရေးလေ့ကျင့်မှုတွေအပီးတိုင်ရပ်ဆိုင်းဖို့မြောက်ကိုရီးယားဘက်ကတောင်းဆိုလိုက်တဲ့အကြောင်းကိုဦးဆုံးတင်ဆက်ပေးခြင်းပါတဲ့တောင်ကိုရီးယားနဲ့အမေရိကန်တို့ရဲ့နှစ်စဉ်ပူးပေါင်းစစ်ရေးလေ့ကျင့်မှုအစီအစဉ်တွေကိုအပီးတိုင်ရပ်ဆိုင်းပေးဖို့အတွက်မြောက်ကိုရီးယားဟာတောင်းဆိုလိုက်တာပါ။အမေရိကန်နဲ့တောင်ကိုရီးယားတို့ဟာနှစ်စဉ်ပူးပေါင်းပြုလုပ်နေကြမဟာဗျူဟာစစ်ရေးလေ့ကျင့်မှုကြီးတစ်ခုကိုနှစ်နှစ်ဆက်တိုက်ဆိုင်းငံ့ထားဖို့အတွက်ဆုံးဖြတ်လိုက်တဲ့အကြောင်းပြီးခဲ့တဲ့သတင်းပတ်ကုံကကြေညာလိုက်ပါတယ်။မြောက်ကိုရီးယားကတော့အဲ့ဒီစစ်ရေးလေ့ကျင့်မှုတွေနဲ့ပတ်သက်လို့ခါတိရဲ့သဘောထားမျိုးရှိနေပြီးမြောက်ကိုရီးယားကိုကျူးကျော်စစ်ပြုဖို့ပြင်ဆင်မှုတွေအဖြစ်အစဉ်တစိုက်ဆွဆွဲခဲ့တာပါ။မြောက်ကိုရီးယားအစိုးရရဲ့ပြောရေးဆိုခွင့်အရာရှိတဦးဖြစ်တဲ့ကင်ယောင်ချွိုင်ဟာစစ်ရေးလေ့ကျင့်မှုဆိုင်းငံ့ခဲ့တဲ့အမေရိကန်ရဲ့ဆုံးဖြတ်ချက်ကိုကြိုဆိုကြောင်းဒါပေမဲ့အမေရိကန်နဲ့မြောက်ကိုရီးယားအစိုးရတွေကြားကိုရီးယားကျွန်းဆွယ်ငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးဆွေးနွေးမှုတွေပြန်လည်စတင်နိုင်ဖို့လုံလောက်တဲ့ခြေလှမ်းမျိုးတော့မဟုတ်သေးကြောင်းအမေရိကန်နဲ့တောင်ကိုရီးယားတို့ရဲ့စစ်ရေးလေ့ကျင့်မှုတွေအပီးတိုင်လုံးဝအုတ်တုံရပ်ဆိုင်းပစ်ဖို့လိုအပ်ကြောင်းလည်းပြောကြားသွားပါတယ်။မြောက်ကိုရီးယားနျူကလ িয়ার လက်နက်ဖြတ်သိမ်းရေးကိစ္စအတွက်အမေရိကန်နဲ့ဆွေးနွေးမှုတွေဟာလက်တလုံးမှာတော့တိုးတက်မှုမရှိဘဲရပ်ဆိုင်းနေပါတယ်။မြောက်ကိုရီးယားကောင်ဆောင်ကင်ဂျုံအန်ဟာအမေရိကန်အနေနဲ့အခုနှစ်မကုန်ခင်မှာသတ်မှတ်ကာလအတွင်းပို့ပြီးတော့ညင်သာပျော့ပြောင်းတဲ့သဘောထားမျိုးမပြသဘူးဆိုရင်နှစ်နိုင်ငံညှိနှိုင်းမှုမျှော်လင့်ချက်တွေဟာအပီးတိုင်ပျက်စီးသွားနိုင်တယ်ဆိုပြီးတော့တတိပေးထားပါတယ်ဆက်လက်ပြီးတော့နယ်သာလန်ဂရုရေရင်တစည်းပေါ်မှာတရားမဝင်ရွှေပြောင်းအခြေချသူ25ဦးကိုရှာတွေ့ခဲ့တဲ့အကြောင်းတင်ဆက်ပေးသွားမှာပါ။နယ်သာလန်ကဂရုရေရင်တစည်းပေါ်ကအအေးကန်းကွန်တိန်နာရဲကိုပုံခိုပြီးတော့လိုက်ပါလာတဲ့တရားမဝင်ရွှေပြောင်းသူ25ဦးကိုအာဏာပိုင်တွေဟာရှာဖွေတွေ့ရှိခဲ့ပါတယ်။နိုဝင်ဘာလ19ရက်ကရော့တာတန်မြို့နားမှာရှိတဲ့ပလာတင်ဂျန်စိတ်ကမ်းမှာရှာဖွေစစ်ဆင်းနေတော့ဒီလိုမျိုးတရားမဝင်ရွှေပြောင်းအခြေချသူတွေကိုရှာတွေ့ခဲ့တာပါ။ဒိမမှာမှပုံတင်ထားတဲ့ဂရုရေရင်ဟာဗြိတိန်နိုင်ငံကိုထွက်ခွာဖို့ပြင်ဆင်နေတာပါဗြိတိန်နိုင်ငံကအက်ဆင်မြို့မှာထရက်ကားကြီးတစ်စီးရဲ့နောက်တွဲရှင်ပေါ်လူသေအလောင်း39လောင်းပါလာတဲ့ဖြစ်ရပ်အပြီးတရင်ပတ်အနေငယ်အကြမှာပဲဒီလိုအခြေအနေမျိုးကိုကြုံတွေ့ခဲ့ရတာပါနောက်ပိုင်းစစ်ဆင်မှုတွေအရာကတော့အဲ့ဒီသေဆုံးသူတွေအားလုံးဟာဗြိတိန်ကိုတရားမဝင်ဝင်ရောက်လာတဲ့ VNN နိုင်ငံသားရွှေပြောင်းအခြေချသူတွေဖြစ်ကြောင်းဖော်ထုတ်နိုင်ခဲ့ပါတယ်အဲ့အေးကနောက်တွဲရှင်တွေနဲ့ကွန်တိန်နာတွေဟာကိုအပူချိန်ထောက်လန်းစစ်ဆင်မှုနည်းပညာကိုလှည့်စားနိုင်တဲ့အတွက်တရားမဝင်ရွှေပြောင်းအခြေချသူတွေကပြစ်မှတ်ထားချင်းကတက်ကြပေမဲ့လေလုံမုန်းချက်ပြီးသိဆုံးနိုင်တဲ့အနေအမျိုးလည်းရှိနေတာပါ။နယ်သာလန်လူဝင်မှုကြီးကြပ်ရေးအာဏာပိုင်တွေကဂရုရေရင်ပေါ်ရှာတွေ့ခဲ့တဲ့သူတွေတဲက23ဦးကိုရဲစခန်းမှာထိန်းသိမ်းထားကြောင်းနဲ့နှစ်ဦးကတော့ကျန်းမာရေးအခြေအနေတွေစစ်ဆေးမှုခံယူဖို့စေယုံကိုတင်ပို့ခဲ့ရကြောင်းပြောပါရတယ်။ပြီးတော့လေဂရုရေရင်ပေါ်မှာပါလာတဲ့အေးကန်းကွန်တိန်နာရဲခိုးဝက်လိုက်ပါလာသူတွေရဲ့မူရင်းနိုင်ငံကိုစုံစမ်းစစ်ဆေးနေစေပါရှဲတွေကတော့ထရက်ကားရဲ့ရှင်မောင်းကိုဖမ်းဆီးစစ်ဆေးနေပေမဲ့လည်းရှင်မောင်းကိုယ်တိုင်ကပူပေါင်းကြံစီတာမျိုးဟုတ်မဟုတ်ကိုအတိမပြုနိုင်သေးကြောင်းသတင်းတွေကဖော်ပြထားပါတယ်ပြင်သစ်နိုင်ငံမှာဖြစ်ပွားခဲ့တဲ့ကျိုးတရာပြတ်ကျမှုရဲ့တရားခဏ်ဟာဝင်းပိုတင်မောင်းနှင်မှုကြောင့်ဆိုပြီးတော့ကနအူးအဆင့်တုံးသက်ထားတဲ့အကြောင်းကိုတင်ဆက်ပေးသွားမှာပါ။ပြင်သစ်နိုင်ငံတောင်ပိုင်းကမြစ်ကူးကျိုးတရာပြတ်ကျမှုဟာဝင်းပိုတင်ထားတဲ့ထရက်ကားဖျက်မောင်းမှုကြောင့်ဖြစ်နိုင်တယ်ဆိုပြီးတော့ရဲတပ်ဖွဲ့တွေကပြောကြားခဲ့ပါတယ်။နိုဝင်ဘာလ18ရက်ကတူလော့စ်မြို့နားမှာရှိတဲ့ကျေးရွာလေးတစ်ခုမှာတမ်းမြစ်ကိုဖျက်သန်းပြီးတော့ဖောက်လုထားတဲ့တံတားပျက်စီးပြိုကျမှုကြောင့်ကားနှစ်စီးရေထဲကျသွားခဲ့ပြီးလူနှစ်ဦးလည်းအသက်ဆုံးရှုံးခဲ့ရပါတယ်။သေဆုံးသူတွေဟာကားတစ်စီးထဲမှာပါလာတဲ့အသက်15နှစ်အရွယ်မိန်းကလေးတဦးနဲ့ဝင်းပိုတင်ဆောင်လာတဲ့ဆိုပြီးတော့ယုံကြည်ရတဲ့ထရက်ကားကိုမောင်းနေတဲ့ထရက်ကားရှင်မောင်းလို့ပဲဖြစ်ပါတယ်။နိုဝင်ဘာလ19ရက်ညပိုင်းမှာတော့ကနအူးစစ်ဆေးမှုအချက်အလက်တွေအရမြစ်ထဲကိုပြုတ်ကျခဲ့တဲ့ထရက်ကားဟာကုန်စီတန်ချိန်90လောက်တင်ဆောင်လာတယ်လို့ယုံကြည်ယူဆရကြောင်းအစိုးရရှင်တွေကပြောပါရတယ်။1931ခုနှစ်တည်းကတိစောက်ထားတဲ့တံတားရဲ့ခွင့်ပြုခံနိုင်ဝင်အားဟာ19တန်ထက်မပိုပါဘူး။ဒါပေမဲ့အရင်ကတည်းကဝင်းပိုအများကြီးတင်ထားတဲ့ထရက်ကားတွေဟာသတ်မှတ်ခံနိုင်ဝင်သတိပေးချက်ကိုဂရုမစိုက်ဘဲနဲ့တံတားပေါ်ကအချိန်ချိန်ဖြတ်တန်းမောင်းနေနေခဲ့ကြတယ်ဆိုပြီးဒေသခံတွေကပြောပါရတယ်။155မီတာရှည်လျားပြီး9
မီတာကျဲတဲ့ကျိုးတရားကို2003ခုနှစ်မှာပြန်လည်မိုးမှန်ခဲ့ပြီးဒီဇိုင်းပိုင်းပါပြဿနာမှမရှိဘူးဆိုပြီးပညာရှင်တွေကအစီရင်ခံထားပါတယ်။အခုဖြစ်ပွားခဲ့တဲ့ကျိုးတရားရဲ့ပြတ်ကျမှုဟာဥရောပတိုက်ကသက်တမ်းရင့်လမ်းစထားတွေရဲ့ကြန့်ခိုင်မှုကဏ္ဍနဲ့ပတ်သက်လို့စိုးရိမ်မှုတွေကိုတကြော့ပြန်လည်မြင့်တက်လာစေပါတယ်။လွန်ခဲ့တဲ့တစ်နှစ်လောက်တုန်းကဆိုရင်လည်းအီတလီနိုင်ငံဂျီနိုအာမျိုးမှာဂုံးကျော်တရားကြီးတစ်စင်ပြိုကျမှုကြောင့်လူပေါင်း43ဦးသေဆုံးခဲ့ရပါသေးတယ်။အခုနောက်ဆုံးအနေနဲ့ကတော့ James Bond အဖြစ်ကနေအနားယူတော့မယ်ဆိုပြီး Daniel Craig ကိုတိုင်အတီးပြုတ်ခဲ့တဲ့အကြောင်းတင်ဆက်ပေးမှာပါ2020ပြည့်နှစ်မှာရုံတင်တော့မယ်ရုပ်ရှင်ပြီးလို့ရှိရင်သူ့ကို James Bond အနေနဲ့ထပ်မြင်ရတော့မှာမဟုတ်ဘူးဆိုပြီး Daniel ကအတီးပြုတ်လိုက်ပါတယ် Britain ရဲ့ Wyatt မေသားကြီးဟာကဘာကျော်စိတ်ကူးရင်တက်လျိုဇက်ရုပ်အတွက်2006ခုနှစ်ကတည်းကတာဝန်ယူတရုတ်ဆောင်ခဲ့တဲ့သူပါအသက်52နှစ်အရွယ် Craig ဟာသူ့ရဲ့ James Bond ဇက်ရုပ်မှာ5ချိန်မြောက်တရုတ်ဆောင်မှုအဖြစ် No Time to Die ရုပ်ရှင်မှာပါဝင်ထားပါတယ်အဲ့ဒီနောက်ပိုင်း James Bond ရုပ်ရှင်နေနဲ့ Daniel တို့လမ်းခွဲတော့မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေခဲ့ပြီးအခုတော့လည်းကန့်ရက်ကန့်ရှင်ကိုယ်တိုင်ကတရားဝင်အတည်ပြုခဲ့ပါပြီ။လာမယ့် James Bond စကားတစ်တွေမှာအခြားမင်းသားတစ်လက်ကိုပဲမြင်ရတော့မယ်ဆိုပြီး Daniel ကပြောကြားသွားပါတယ်။သူ့အနေနဲ့အနာဂတ်မှာရုပ်ရှင် Director ဘဝကိုပြောင်းလဲခံယူဖို့စဉ်းစားနေတယ်ဆိုတဲ့သတင်းတွေကိုတော့ Daniel ကညှင်းဆိုသွားပါတယ်။ရိုက်ခွင်းကပြန်လာရင်အိမ်မှာစိတ်လွတ်လပ်လို့အနားယူလိုက်တာမျိုးကိုပဲလိုလားမိတယ်။ဒရိုက်တာတယောက်ဟာရိုက်ခွင်းပြီးသွားရင်တော့မှတီးဖြတ်မှုအပါဝင်အခြားကိစ္စတွေနဲ့နှစ်ပတ်လုံးရင်အလုပ်များနေရတတ်ကြောင်းသူ့အနေနဲ့ဒီလောက်ခေါင်းရှုပ်ခံနိုင်စွမ်းမရှိသေးကြောင်းဒန်နီယယ်ကအရှုံးဖောက်ပြောကြားသွားခဲ့ပါတယ်။ရှိုက်ခွင်းကပြန်လာရင်အိမ်မှာပဲစိတ်လွတ်လပ်လို့အနားယူတာမျိုးကိုပဲလိုလားမိပါတယ်။ရိုက်တာတယောက်ဟာရိုက်ခွင်းပြီးသွားရင်တော့မှတီးဖြတ်မှုအပါဝင်အခြားကိစ္စတွေနဲ့နှစ်ပတ်လုံးရင်စကားများနေရတတ်ကြောင်းသူ့အနေနဲ့အဲ့ဒီလောက်ခေါင်းရှုပ်ခံနိုင်စွမ်းမရှိသေးကြောင်းဒန်နီယယ်ကအရှုံးဖောက်ပြောကြားသွားပါတယ်။25ခုမြောက် James Bond ရုပ်ရှင်ဖြစ်တဲ့ No Time to Die ကိုတော့2020ပြည့်နှစ် April လမ်းမှာရုံတင်တော့မှာပါ1962ခုနှစ်ကစပြီး James Bond စကားတွေမှာပါဝင်သရုပ်ဆောင်ခဲ့တဲ့မင်းသားပေါင်းအား9ဦးထိရှိခဲ့ပြီးသွားပြီလဲသိရပါတယ်ဒေါက်တာယန်ဟော့စပါရဲ့မန်နေဂျာဖြစ်လာတော့မဲ့မော်ရီဟိုအကြောင်းကိုဆက်လက်ပြီးတော့ရှုစားရမှာလည်းဖြစ်ပါတယ်။ပရီးမီးယားလိဂ်ကလပ်ဒေါက်တာယန်ဟော့စပါအသင်းရဲ့မန်နေဂျာအဖြစ်ဟိုဆေးမော်ရင်ဟိုဟာတာဝန်ယူတော့မယ်ဆိုပြီးတော့သိရပါတယ်။လန်ဒန်အခြေစားရေးစပါအသင်းဟာလက်ရှိဘောလုံးရာသီပရီးမီးယားလိဂ်အမှတ်ပေးပြိုင်ပွဲမှာရလဒ်တွေရှင်းရိုင်းနေတဲ့နောက်မန်နေဂျာမော်ရစ်ဆီယိုပိုချက်တီနိုကိုနိုဝင်ဘာလ19ရက်မှာရာထူးကနေပြီးတော့ထုတ်ပယ်လိုက်ပါတယ်။အသက်48နှစ်အရွယ်အာဂျင်တီးနားသားပိုချက်တီနိုဟာပြီးခဲ့တဲ့ရာသီကစပါကိုဥရောပချန်ပီယံလိဂ်ပြိုင်ပွဲဘိုလူပွဲစဉ်အထိရောက်ရှိနိုင်အောင်ဦးဆောင်နိုင်ခဲ့တဲ့သူပါ။ဒါပေမဲ့လက်ရှိရာသီမှာတော့စပါရဲ့ရလဒ်တွေဟာဇက်တိုက်ကျဆင်းနေပြီးအကြီးအကျယ်ရုန်းကန်နေရတာကြောင့်အသင်းအဖွဲ့ဟာမန်နေဂျာနေရာကိုအပြောင်းလဲလုပ်ဖို့အတွက်ဆုံးဖြတ်ခဲ့တာပါ။စပါဟာမန်နေဂျာတစ်ခန့်အပ်ရေးအတွက်ခြေသွက်လက်သွက်လှုပ်ရှားခဲ့ပြီးပေါ်တိုချက်စီ၊ရီယယ်မက်ဒရစ်၊အင်တာမီလန်၊မန်ချက်စတာယူနိုက်တက်အသင်းတွေကိုကင်တွယ်ခဲ့ပူးတဲ့ပေါ်တူဂီနိုင်ငံသားကိုချိတ်ဆက်ခဲ့ပါတယ်။မော်ရီဟိုဟာမန်ချက်စတာယူနိုက်တက်ကနေထုတ်ပယ်ခံရပြီးတဲ့နောက်ပိုင်းလက်ဆုပ်လက်ကင်အသင်းမရှိသေးပါဘူး။စပါရဲ့ဥက္ကဋ္ဌဒန်နီယယ်လီဗိုင်းဟာပိုချက်တီနိုရဲ့နေရာမှာအစားထိုးဖို့အတွက်မော်ရင်ဟိုအပြင်အသင်းလက်မဲ့ဖြစ်နေတဲ့ဂျူဗင်တက်နီးပြဟောင်းမက်ဆီမီလီယာနိုအယ်လာဂရီလိုက်စစ်နီးပြဂျူလီယန်နာဂက်စလေမန်ဘောမောက်အသင်းမန်နေဂျာအက်ဒီဟိုဝီတို့ကိုလည်းစကားတင်အဆင့်အဖြစ်ထည့်သွင်းထားခဲ့ပါသေးတယ်မော်ရီဟိုဟာ2022 2023ဘောလုံးရာသီအကုန်ထိတက်တန်းရှိမဲ့စာချုပ်ကိုလက်မှတ်ရေးထိုးခဲ့ကြောင်းနိုဝင်ဘာလ20ရက်မှာတော့စပါကလပ်အသင်းကနေတရားဝင်ကြေညာချက်ထုတ်ပြန်လိုက်ပါပြီ။မော်ရီဟိုဘက်ကနေလည်းစပါလိုမျိုးအစင်လာကြီးမားပြီးတော့အသင်းပေါ်မှာနှစ်နှစ်ကာကာချစ်ခင်အားပေးတဲ့ပရိသတ်တွေရှိနေတဲ့အသင်းမျိုးကိုကင်တွယ်ခွင့်ရတဲ့အတွက်ကြောင့်စိတ်လှုပ်ရှားမိကြောင်းစပါရဲ့ပထမအသင်းရောလူငယ်အကယ်ဒမီရဲ့တောင်းတမှုကိုပါအားရပြီးတော့ဒီကစားသမားတွေနဲ့လက်တွဲအလုပ်လုပ်နိုင်မဲ့အခွင့်အရေးဟာအရန်ကိုဆွဲဆောင်မှုကြီးမားလွန်းကြောင်းထုတ်ဖော်ပြောကြားသွားခဲ့ပါသေးတယ်။ဒီကနေ့တော့နိုင်ငံတကာသတင်းအစီအစဉ်ကတော့ဒီလောက်ပါပဲ။ကြီးစုပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။